ဒီဘဝမှာချမ်းသာခြင်းနဲ့ဆိုရင်တဲ့ကောလိယမင်းသားကြီးတဲ့ဥဋ္ဌာဏတံပရာထကြွလုံလဝရိယရှိရမယ်ကိုလှုပ်တဲ့လုပ်ငန်းရဲ့အပေါ်မှာတက်တက်ကြွကြွရှိနေရမယ်မလှုပ်ခြင်းသလိုလိုလှုပ်ခြင်းသလိုလိုဟာစောသေးတယ်ဆိုပြီးအကြောင်းပြမိုးချုပ်တယ်ဆိုပြီးအဆောင်ပြဗိုက်လေးတယ်ဆိုအကြောင်းပြဗိုက်စားတယ်ဆိုအကြောင်းပြနေပူတယ်အကြောင်းပြမိုးရွာတဲ့အကြောင်းပြအမျိုးမျိုးအကြောင်းပြပြီးတော့မှရှောင်ဖယ်လုပ်နေတာမျိုးဖြစ်စေရဘူးပေါ့ထကြွလုံလဝရိယဆိုတာအဲ့ဒါအကြောင်းရမယ်ပြပြီးတော့မရှာဘဲနဲ့လှုပ်ခြင်းစိတ်ကိုပြင်းပြင်းပြပြနဲ့လုပ်နေရမယ်ဒါပြောတာလှုပ်ခြင်းစိတ်တော့ရှိတယ်တက်တက်ကြွကြွလည်းရှိတယ်ဒါပေမဲ့လို့မကျွမ်းကျင်တော့လည်းဆင်မပြေဘူးကျွမ်းကျင်အောင်လည်းလုပ်ရမယ်အဲကြောင့်ဦးဇင်းတို့တွေဟိုမင်္ဂလာတုတ်တာမှာကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်သိပ္ပအတတ်ပညာလည်းတတ်အောင်သင်ရမယ်လို့ဒီလိုပြောတာအတတ်ပညာလည်းတတ်ထားတဲ့လုပ်တဲ့လုပ်ငန်းပေါ်မှာလည်းတက်တက်ကြွကြွလုပ်မယ်ဆိုရင်ဘယ်လုပ်ငန်းပဲလုပ်လို့သူစွမ်းသလောက်သူ့ရဲ့ကြိုးကျေးဇူးကတော့ခံစားရမယ်လို့ဒီလိုမှတ်ပေါ့နောက်တစ်ခါနံပါတ်2ကအဲ့လိုပင်ပင်ပန်းပန်းနဲ့တက်တက်ကြွကြွနဲ့အာရပါရရှာဖွေထားလို့ရလာတဲ့ပစ္စည်းကိုလည်းပဲအာရခတံပရာကောင်းကောင်းမွန်မွန်ထိမ့်သိမ်းစောင့်ရှောက်ရမယ်ရှေ့ကတော့ကြိုးစားရှာတယ်နောက်ကထိမ့်သိမ်းမရှိဘူးပေါ့ရှာတော့ရှာတယ်မထိမ့်သိမ်းတတ်ဘူးဆိုရင်လည်းပဲဒါဆင်မပြေဘူးအဲ့တော့အာရခတံပရာရထားတဲ့ပစ္စည်းကိုလည်းပဲထိမ့်သိမ်းကြစောင့်ရှောက်ကြလို့ဘုရားကဒီလိုပြောတာဗမာစကားနဲ့ပြောရင်တော့အိပ်ပေါက်နဲ့ဖားကောက်တယ်လို့မျိုးမဖြစ်စေနဲ့ပေါ့ဒီလိုပြောတာဘုရားကအဲ့တော့တိဥဋ္ဌာဏလုံလဝရိယကောင်းကောင်းနဲ့ရှာလို့ဖွေလို့ပစ္စည်းရတယ်နှစ်အဲ့ရလာတဲ့ပစ္စည်းကိုလည်းကောင်းကောင်းမွန်မွန်ထိမ့်သိမ်းနဲ့စောင့်ရှောက်တတ်တယ်အဲ့ဒီရေချင်းတစ်ခုနဲ့ပြည့်စုံလာပြီဆိုရင်နံပါတ်3ကဘာလို့လာတယ်လဲမေးလိုက်တော့ကလျာဏမိတ်တာကိုရထားတဲ့ပစ္စည်းလေးခိုင်မြဲအောင်ကြံပေးနိုင်တဲ့ပုဂ္ဂိုလ်ကလျာဏမိတ်တဲ့ဆိုတာကအကျင့်ကောင်းတဲ့ပုဂ္ဂိုလ်ကိုလည်းကလျာဏမိတ်တာလို့ခေါ်တာအသက်ငယ်တာကြီးတာနဲ့မဆိုင်အသက်ငယ်ငယ်လေးနဲ့ကိုကျင်တရားကောင်းတာလည်းရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးကိုလည်းပဲမြတ်စွာဘုရားကပေါင်းအသက်ကြီးပြီးတော့ကိုကျင်တရားကောင်းရင်လည်းပဲအဲ့ဒီပုဂ္ဂိုလ်လေးပေါင်းဘာဖြစ်လို့တော့မေးတော့သူ့ရှိတဲ့ကိုကျင်တရားကိုယ့်ကိုကူးဆက်လိုက်နိုင်တယ်သူ့ရဲ့အတွေးခေါ်တွေကိုယ့်စီရောက်လာနိုင်တယ်အဲကြောင့်ကိုကျင်တရားကောင်းတဲ့ပုဂ္ဂိုလ်ကိုယ့်ရဲ့စီးပွားရေးမျက်စိအမြင်ရှိတဲ့ပုဂ္ဂိုလ်ဒါမျိုးပုဂ္ဂိုလ်တွေကိုပေါင်းလို့ဘုရားကအဲ့ဒါမျိုးပေါင်းမှသာတယ်ကိုယ့်ရဲ့စီးပွားကကိုစောင့်ရှောက်တာတဲ့အဲ့လိုမိတ်ကောင်းကဝိုင်းပြီးတော့စောင့်ရှောက်ရင်ပို့ပြီးတော့ထိရောက်တယ်နောက်တစ်ခါနံပါတ်4ကသမဇီဝိတသံပရာအာယင်္စဝယင်္စဘောဂနံဝိရိတဝါဝင်ငွေနဲ့ထွက်ငွေရရှိထားတဲ့ဘောဂနံဝိရိတဝါတဲ့စီစဉ်ဥစ္စာတွေကိုသိရမယ်သမ္မာဇီဝိကံကပ္ပေတိအဲ့လိုသိပြီးတော့မှသုံးဓာတ်ဆွဲရရမယ်အာယိဇဝယိဇဝိရိတဝါဆိုဝင်ငွေနဲ့ထွက်ငွေသိအောင်လုပ်တယ်အဲ့ဒါသိပြီးတော့မှမျှတအောင်သုံးဆွဲတတ်အောင်ကြိုးစားထားကြလုံလဝရိယလည်းရှိတယ်ရှာဖွေတယ်အာရခတံပရာစောင့်ရှောက်လည်းထားတယ်ကလျာဏမိတ်တတံပရာမိတ်ကောင်းလည်းရှိတယ်ဒါပေမဲ့လို့ဝင်ငွေဂယုမဆိုင်ဘူးထွက်ငွေဂယုမဆိုင်ဝင်ငွေကဘလောက်ဝင်မှမသိဘူးထွက်ငွေဘလောက်ထွက်ကသုံးနေအဆင်မပြေဘူးအဲကြောင့်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဟေးကောလိယမင်းသားရေတဲ့မင်းကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်တိဥဋ္ဌာဏတံပရာထကြွလုံလဝရိယရှိနေ့ကအဲ့လိုထကြလုံလဝရိယနဲ့ရှာဖွေထားတဲ့ပစ္စည်းကိုအာရခတံပရာစောင်းရှောက်လေးနဲ့နေသုံးကဘာလဲလို့မေးလိုက်တော့ကလျာဏမိတ်တာမိမိရဲ့ဘဝကိုဘဝကောင်းညွန်ပြနိုင်တဲ့စီဝါကောင်းကိုညွန်ပြနိုင်တဲ့ထိမ့်သိမ့်မှုကိုညွန်ပြနိုင်တဲ့မိတ်ကောင်းဆွေကောင်းကိုလည်းမင်းရအောင်ပေါင်းနောက်တကသမဇီဝိတသံပရာတဲ့ဝင်ငွေနဲ့ထွက်ငွေလည်းမျှတအောင်မင်းသုံးတတ်ဆွဲတတ်မယ်ဆိုရင်တော့ဒီဘဝကြီးပွားပါလိမ့်မယ်ချမ်းသာပါလိမ့်မယ်လို့ဘုရားကဒီလိုပြောတယ်